ကျွန်တော်တို့တနေ့တန်အာဟာရကတော့ကျွန်တော်တို့တသိန်းငွေပေါ့နော်အဖိုးဖွားအတွက်ကတော့တသိန်းငွေကျွန်တော်တို့ဒီဂေဟာအတွက်ကစေးပရိသပင်ရဲ့ဘက်ဆောင်တိဆောက်ရေးအတွက်ကကိုအားလုံးပေါင်းကျွန်တော်တို့24သိန်းလာရောက်ပြီးလှူဒန်းပေးသွားပါတယ်ရှင်အခုလိုထူကြတန်းကြတာသမီးနဲ့တမက်နဲ့သမီးကဟုတ်ကဲ့24နှစ်ပြည့်ပြည့်ပေါ်လေအိမ်ထောင်ပြုကြတာအခုလိုထူကြတန်းကြတာသမီးနဲ့တမက်နဲ့သမီးကဟုတ်ကဲ့24နှစ်ပြည့်ပြည့်ပေါ်လေအိမ်ထောင်ပြုကြတာအိမ်ထောင်ပြုတဲ့ဆိုတာကလည်းသူတို့ကလည်းကျောင်းသားဘဝနဲ့ညားကြတယ်ပေါ့ဆယ်တန်းဒီတယောက်တွေ့တယ်ညားကြတယ်ဆိုတော့လောကရန်တရား8ပါးရဲ့ရက်ခတ်မှုတန်ကိုကြံ့ခံပြီးတော့မှစူးစားရုန်းကန်ကြတာတခါတည်းသမင်းတောင်ကောင်းကောင်းစားကြတယ်လားမသိဘူးအဲ့တော့ရုန်းကန်ကြပြီးတော့မှအခုလို24နှစ်အထိဘာလဲရုန်းကန်ထုတ်ရှားကြပြီးတော့မှစားကြတောက်ကြပြီးတော့မှအခုအတိုင်းအတာနဲ့ဆိုလို့ရှိရင်ဖက်မိပါဒီကိုလည်းပဲကျွေးမနိုင်တယ်ပြုစုနိုင်တယ်နေစရာစားစရာဝတ်စရာလိုလေသေးမရှိကြည့်ရှုနိုင်တဲ့အပြင်ဆူရတန်းတယ်ဆိုတာကတော့ဘက်ကခါဦးသမင်းဆိုင်တော့ကျွန်တော်တို့တွားတယ်အခုလည်းဒီမှာဖိုးဖွားတွေစီမံလည်းလာတယ်နောက်မင်းပါနဲ့ခရိယန်ကျောင်းကလေးတွေလည်းတွားရတယ်ပုဖ္ပဘာသာကလေးတွေမိဘနဲ့ဒီမှာလည်းရောက်တယ်ပေါ့သူတို့ထူထမ်းတာပြီးထူနိုင်တန်းနိုင်တဲ့အခြေအနေရှိရောက်လာအောင်သူတို့ရုန်းကန်ကြတာတွေ့ရတဲ့အချိန်မှာအင်မရာမဝန်တာတည်တည်ဖြစ်ရပါတယ်လို့ကုန်ယူရပါတယ်လို့ဒီ80ပြီးမှလည်းဒီထက်မကပေးနိုင်ထူနိုင်တဲ့မိသားစုဖြစ်ဖို့ရအတွက်ကျွန်တော်တို့ဆုတောင်းပေးပါတယ်လို့အထူးရေးဆက်လက်နဲ့မကွာထူနိုင်တန်းနိုင်တဲ့မိသားစုဖြစ်ပါစေမတောင်းမတာမကြောက်မကြတဲ့ကောင်းကြီးမင်္ဂလာတွေပေါ်ပိုင်ဆိုင်နိုင်ပါစေချစ်ရတဲ့မိသားစုနဲ့ပေါ့အိုအောင်မင်းအောင်တဲ့ဆုံးတိုင်ပေါင်းဖက်နိုင်ပါစေလို့ဆုမတောင်းပေးလိုက်ပါတယ်မျိုးအမနဲ့ပေါ့နော်အပြင်မှာတော့တစ်ခါမှမတွေ့ဘူးဒါပေမဲ့ဆရာထိုက်တဲ့အတွက်ကြောင့်တနည်းလည်းလိုက်လာပြီးတော့ပေါ့ဒီမှာပါဝင်ရတဲ့ဖွင့်ပြလို့ကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ကိုဆရာလည်းပြောပေးပါအောင်ဟုတ်ကဲ့ပါသူတို့ရဲ့မိသားစုကိုလမ်းပြပို့ဆောင်ပေးတဲ့ဘုရားခင်ကိုလည်းကျေးဇူးတင်တယ်ဆိုတော့ဒီလိုမျိုးပေါ့လေလူမျိုးဘာသာမရွေးဘဲနဲ့ဒီလိုမျိုးနေရာတိုင်းမှာပေးတူပြီးတော့မှပါဝင်တဲ့အရာတွေ့တယ်ဒါကတားစင်မြေးဆက်ပေါ့နော်တားစင်မြေးဆက်မှာတကယ်ပဲကောင်းကြီးဖြစ်မဲ့အရာဖြစ်တယ်ကျမ်းမာခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းနဲ့စင်နှလုံးလိုရင်ဆန္ဒတွေပြည့်ဝပါစေလို့ဆုတောင်းပေးလိုက်ပါတယ်ဒီနောင်လာမဲ့နှစ်ပြင်မှာလဲဘုရားကအကောင်းဆုံးမစပို့ဆောင်ပေးမှဒီရှိတော့အသက်တာနဲ့ဘုရားခင်ကောင်းချီးပေးပါစေကဲတကယ်ချင်းအောင်ကွင်းနဲ့တကယ်ချင်းဂျူလီယာကွင်း Happy Anniversary ပါလို့အခုကနေဆိုင်ခမှာတော့နှစ်တရာအတိုင်းကျန်းကျန်းမာမာပျော်ပျော်ရွှင်ရွှင်ချစ်ချင်းခင်ခင်နဲ့ဘဝကိုဖြတ်သန်းနိုင်ကြပါစေလို့14နှစ်တိုင်နဲ့ဘုရားကပို့ဆောင်ပေးတယ်အဲ့ဒါအတွက်ကျေးဇူးတော်ချီးမွမ်းပေးပါတယ်ဆက်ပြီးခါမှနောင်လာမယ့်ဒီပေါင်းများစွာဘုရားကဆက်လက်ပို့ဆောင်ပါစေလို့ပြီးတော့55နှစ်မြောက်ဖြစ်တဲ့လေပြငိမ့်ဥမနာဘုံနဲ့သူဇနီးတော်ရှမနာတို့အတွက်လည်းကျေးဇူးတော်ချီးမွမ်းပေးပါတယ်သူတို့လည်းတက်ရှိကြမှာချင်းဘုရားကကျေးဇူးပြုပါစေလို့အားလုံးကိုကျေးဇူးတင်ပါတယ်ဒီလိုဖိတ်ခေါ်ပေးတဲ့လည်းကျေးဇူးတင်ပါတယ်လို့အတူတူနဲ့မနေရတဲ့အခါကျတော့သူတို့နဲ့စကားပြောတဲ့ဖြစ်စေလူချင်းတွေ့တဲ့ဖြစ်စေအယံပဲသိချင်တယ်အယံပဲချစ်တယ်အယံပဲပြောချင်တယ်
2023မှာလဲတလမှာမိဘမဲ့ကလေးတငယ်တွေကိုထူတယ်ဓာတ်နဲ့အခုလဲတကြီးရယ်ထူတယ်ဒါပြီးတော့မိဘတွေကိုသူတို့ဘေးကန်းနဲ့ကျွေးမွေးတယ်စောင့်ရှောက်တယ်ပေါ့လေဖះတာပြီးတော့မှကောင်းချီးပေးဖို့နောက်နှစ်ပေါင်းများစွာလဲဖះအတွက်လူတွေမြောက်များစွာတဲ့ပေးနိုင်ကမ်းနိုင်တော့သူတို့လည်းမင်္ဂလာနှစ်ပေါင်းများစွာကိုကျင်းပနိုင်ဖို့ကောင်းချီးပေးပါတယ်လို့ဆုတောင်းပေးပါတယ်အခုလုပ်တဲ့အတိုင်းပဲရှေ့ဆက်ပြီးတော့မှမရသွားပဲနဲ့မနာသွားပဲနဲ့ဆက်လက်ပြီးတော့မှတိထက်မကကောင်းကြီးကြီးရအောင်လူချမ်းသာနတ်ချမ်းသာလူဒီဝန္တာအောင်နတ်ဒီဝန္တာအောင်အစစရဖို့လေဆက်ပြီးတော့မှလှုပ်ဆောင်နိုင်ကြပါစေတိထက်မကဟုတ်ပဲသူမိဘနှစ်ပါးထက်မှလည်းပဲအခုတော့ပဲဆက်လက်ပြီးမှကြည့်ရှုစောင့်ရှောက်နိုင်ကြပါစေလို့ကျွန်တော်ရဲ့ဆရာကြီးပေါ့နော်အခုဒီဘိုးအပွားဆိုတာကျွန်တော်ကိုစာတင်ပေးခဲ့တဲ့ကျောင်းဆရာဖြစ်ပါတယ်သူတို့ရဲ့55နှစ်ပြည့်ဒီမင်္ဂလာနှစ်ပတ်လည်းအတွက်လည်းဂုဏ်ယူပါတယ်ဒီအသက်ကြီးပိုင်းရောက်လာတဲ့ခါမှာသူတို့ရဲ့စိတ်ချမ်းသာမှုကိုမြင်တွေ့ရတဲ့အရာဖြစ်တဲ့အတွက်အမှန်မှစိတ်ထဲမှာပျော်ရွှင်မှုပီတိဖြစ်ပါတယ်လို့နောက်မှလည်းတိထက်မကသာ၍အသက်ရှင်ကျန်းမာပါစေဖျားခင်ကောင်းချီးပေးပါစေလို့ဆုတောင်းပေးပါတယ်ဟုတ်အရန်ဝမ်းတာတယ်ပေါ့နော်ပီတိလည်းဖြစ်ပါတယ်ကိုလည်းခွန်အားယူတယ်ပေါ့နော်ဒီအမားတို့ရဲ့လင်မယား24နှစ်ပြည့်အတွက်ရောဒီအဖိုးနဲ့ဖွားပေါ့နော်အဖိုးနဲ့ဖွားလည်းတော့အသက်ကြီးပါပြီဒီအသက်အရွယ်နဲ့ဒီလောက်ထိကျန်းမာနိုင်တာဟာတကယ်ကိုဒါကျွန်တော်တို့ဘာသာရဆိုဘုရားကောင်းချီးပေးတာပေါ့နော်အရန်ဝမ်းတာပါတယ်လို့တကယ်ပါမပြောပေးပါအောင်ဟာတဲ့ဒီ24နှစ်ပြည့်တိုင်အောင်တာရှင်ကပို့ဆောင်ပေးတဲ့အတွက်ဘုရားကိုချီးမွမ်းပေးပါတယ်ဖျားရှင်ကဆက်လက်ပြီးမှနောက်နှစ်တရာဖြစ်ဖျားရှင်ဆက်လက်အတူပါရှိပါစေဆရာကွီးနဲ့ဆရာမဂျူလီကွီးတို့ဇနီးမောင်နှံမိသားစုဆိုရင်24နှစ်ပေါ့နော်24နှစ်ပြည့်ထိတိုင်အောင်ဖျားသခင်ကသူတို့မိသားစုကိုအခုချိန်ထိတိုင်အောင်ပေါ့နော်အကောင်းဆုံးဖျားကပို့ဆောင်ပေးတာကိုတွေ့ရတယ်သားသမီးမြင်းမြစ်တွေနဲ့အတူပေါ့နော်ဖျားရဲ့ကောင်းကြီးတွေခံစားတာကိုလည်းတွေ့ရတယ်ပြီးတော့မှလိုအပ်တဲ့သူတွေပေါ့နော်အမြဲတမ်းကူညီပေးတဲ့အရာတွေကိုလည်းတွေ့ရတယ်ပြီးလို့ရှိရင်သူရဲ့မိဘပေါ့နော်နှစ်ဖက်သောမိဘဒီကိုလည်းပဲတကယ်ပဲလူလေးသိမရှိပေါ့နော်ကုညီထောက်ပံ့နိုင်တဲ့မိသားစုအဖြစ်နဲ့သူတို့ရက်တည်ပြီးပို့ဆောင်ပေးတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းတယ်ဒီ24နှစ်ပြည့်ကနေစပြီးဘုရားသခင်ကစာရေးပို့ဆောင်ပေးပါစေလို့သူတို့အိမ်တော်မိသားစုကိုလည်းဆုတောင်းပေးပါတယ်လို့24နှစ်ပြည့်ဆိုတော့အရန်ဝမ်းသာပါတယ်လင်မယားဆိုတာချစ်သူတွေဆိုပေမဲ့ရန်သူတွေလည်းဟုတ်ပါတယ်လို့ကနနာရန်ဖြစ်ရတာပါဒါပေမဲ့လို့24နှစ်တိုင်အောင်သူကပျော်ရွှင်စွာပေါ့ဖြတ်တိုင်းခဲ့ရတဲ့ဒီလိုမျိုးနေ့မှာလည်းဖေးလို့လည်းကျေးဇူးတင်တယ်အရန်ဝမ်းသာပေးတယ်နှစ်ပေါင်းရာပြည့်နှစ် Happy Anniversary ဖြစ်ပါစေလို့ဆုမတောင်းပါတယ်ကျေးဇူးပါဝါမြောက်ခြင်းကျမ်းမာခြင်းအဖျားဖျားသောကောင်းကြီးမင်္ဂလာခံစားရမိသားစုဖြစ်ပါစေလို့အများကြီးချစ်ပါတယ်လို့အချင်ပါတယ်သူတို့ယတိ24နှစ်ပြည့်တဲ့အထိသူတို့ကိုအကောင်းဆုံးပို့ဆောင်ပေးတဲ့ဖခင်ကိုလည်းထူးပဲကျေးဇူးတင်ပါတယ်လို့เนาะတကယ်သူတို့မိသားစုဆိုတော့တကယ်အားကြရမယ်မိသားစုဖြစ်ပါတယ်လို့เนาะတကယ်ဖခင်ပိုင်းမှာတော်လကောင်းဒီလူမှုရေးဆိုဆယ်ပိုင်းမှာတော်လကောင်းပေါ့เนาะတကယ်ရရရောသူတို့ကပါဝင်တဲ့မိသားစုတွေတကယ်အတူယူထိုက်တဲ့မိသားစုဖြစ်ပါတယ်လို့เนาะတကယ်ချစ်လက်ချစ်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါဒီဘဝကိုအရှုံးမိပေးပဲနဲ့နေ့ရက်တိုင်းမှာဆက်ပြီးမှဖြတ်တန်းပေးသွားပါလို့ညီမအမြဲတမ်းဒီအတူယူပြီးမှပေါ့နော်ဒီကနေ့အတူယူပြီးမှဒီစောင်းကြည့်နေအတူယူဖို့စောင်းကြည့်နေပါတယ်ပေါ့နော်အဲ့လိုပြောချင်ပါတယ်လို့ရမ်းချစ်ပါတယ်ဖေမေတွေရဲ့ anniversary 55နှစ်ပြည့်ပေါ့နော်သူတို့ရဲ့24နှစ်ပြည့်ကိုဒီမှာဖေမေတွေအတွက်ကိုသူက surprise လုပ်ပေးတာလို့ပြောပါတယ်ရှင်ကျွန်တော်တို့တနေ့တာအာဟာရကတော့ကျွန်တော်တို့3သိန်းငွေပေါ့နော်အဖိုးဖွားအတွက်ကတော့3သိန်းငွေကျွန်တော်တို့ဒီဂေဟာအတွက်ကစေးပရိသပင်ရဲ့ဘက်ဆောင်တီဆောက်ရေးအတွက်ကိုအားလုံးပေါင်းကျွန်တော်တို့24သိန်းလာရောက်ပြီးလှူဒန်းပေးသွားပါတယ်ရှင်ဒါသူလှုပ်ချင်တဲ့အတိုင်းလဲအမြဲတမ်းအမားတယောက်လိုလဲခင်နေရတာဖြစ်တဲ့အတွက်မမလှုပ်ချင်တာလေးပြောတဲ့ခါကျရင်အကုန်လုံးပေါ့နော်အစားရရအသေးစိတ်ကအစားနောက်ဆုံး24သိန်းလှူတဲ့ box လေးရအစားပေါ့နော်ချက်ချင်းလုပ်ပေးပါဆိုတဲ့အတွက်ချက်
ချင်းလုပ်ပေးရပါတော့အဲ့လိုမျိုးလေးတွေဒါမမရဲ့ဒီ anniversary လေးမှာကိုပေးနိုင်တဲ့မြတ်တာလေးတွေကိုလာပါဝင်ပြီးတော့ဒါပံ့ပိုးပေးဖြစ်တာပါရှင်အလုံးမလုံးနိုင်ငါပြဖို့ဖြစ်ကုန်တာကိုတရွာလုံးတဲ့အိမ်မှာကြာအဲ့လိုပဲထောက်ပံ့ပေးနိုင်ပါတယ်ပေးနိုင်တယ်အလွန်ပဲဝန်တာကိုယူရပါတယ်တဲ့လောကရန်ရဲ့ရက်ခံမှုဘလောက်ပဲခံရသူတို့ကြိုးထွားပြီးတော့မှအခုလိုပေးနိုင်ပူနိုင်တာဝန်တာပါတယ်တဲ့